နိုင်မဲစတိုရီကိုအပိတ်နှားစင်နေကြတဲ့ပြည်သူများအားလုံးပဲမင်္ဂလာပါဗျာဒီနေ့မှတင်ဆက်ပေးမှာတော့မောင်ညမိုင်းတန်လင်းရေးသားထားတဲ့ပြည်သူ့ဗန်ချိုးပေးဆိုတဲ့ဇာတ်လမ်းကိုကျွန်တော်နေလင်းကတင်ဆက်ပေးမှာဖြစ်ပါတယ်။ဟုတ်ကဲ့ပါဗျာဇာတ်လမ်းလေးမစတင်ခင်မှာတော့ကျွန်တော်တို့ရဲ့နိုင်မဲစတိုရီ channel ကနေပြီးတော့ဒီလိုမျိုးစိတ်လှုပ်ရှားစရာဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးဦးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားပေးပါအောင်ဗျာ။ video အသစ်တိုင်းမှာတိရှိရဖို့အတွက်ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာ။ကျွန်တော်နေတဲ့လမ်းင်းမှာတော့ ဦးကျော်တို့ဆိုတော့အသက်50ခန့်လူတယောက်ရှိပါတယ်။သူစနီးရဲ့နာမည်ကတော့ဒေါ်တုံမဲဖြစ်ပါတယ်။ဦးကျော်တို့ကတော့တန်လျင်ရင်းနယ်လုပ်ငန်းမှာကုန်တင်ရထားမောင်းတဲ့အလုပ်ကိုလုပ်ပြီးတော့သူစနီးဒေါ်တုံကတော့ဈေးထဲမှာကုန်စင်းဟင်းဒီဟင်းရွက်တွေရောင်းပါတယ်။သူသမီးတန်းတန်းမျိုးကတော့ကျတော်နဲ့အကြောင်းတွေတစ်ယောက်ပဲဖြစ်ပါတယ်။ဦးကျော်တို့တယောက်အလုပ်ကပြင်လာပြီဆိုရင်တော့အရင်မူပီးပြင်လာလိမ့်ရှိပါတယ်။သူမူပီးပြင်လာပြီဆိုရင်တော့လမ်းထဲကကလေးတွေကအလုံးကိုပဲပျော်ကြပါတယ်။ဘာဖြစ်လို့လဲဆိုတော့ ဦးကြောက်တော်မူပြီးလမ်းထဲဝင်လာတဲ့အချိန်ကနေစားပြီးအိမ်ထဲရောက်တဲ့အချိန်ထိအိတ်ထဲမှာပါတဲ့ပက်ဆန်အကျွေးတွေကိုဖျန့်ချဲသွားတာကြောင့်ပဲဖြစ်ပါတယ်ပြောရရင်တော့ဦးကြောက်တော်အရဲတော်ရတဲ့အကြောင်းရင်းကသူမင်းမတော်တုံရဲ့ဝတ်ဒီလေးပါပါပါတယ်။တော်တုံကတော့အယံကိုစကားများတဲ့သူဖြစ်ပြီးမိုးလင်းကနေအိရာတဲ့ခေါင်းချတဲ့အချိန်ထိပြစ်တော့ပြစ်တော့နဲ့စူညံပူညံစကားဆုံးပြောပါတယ်။သူ့ရဲ့အာမနာတန်ပြစ်တော့ပြစ်တော့စကားတွေကတော့သူ့ရဲ့သားသမီးတွေကလည်းမအားမခံနိုင်ခဲ့ပါဘူး။တော်တုံရဲ့မျက်စီထဲမှာတော့ မိမိတို့များအရာအလုံးကအပြစ်ပြောစရာကြီးဖြစ်လို့နေပါတယ်။နာမခံနိုင်တာကြောင့်လင်းတဲ့သားသမီးတွေကအဝေးကိုရှောင်သွားပြီးဆိုရင်တော့အိင်းဒီနာချင်းနဲ့ကိုပြောလို့ရှိပါတယ်။အိင်းဒီချင်းတွေကလည်းသူ့အကြောင်းကိုသိတာကြောင့်အင်းမလတ်ရဲဟုတ်ကဲ့မဟုတ်ရဲ ਨੇ အင်းနဲ့ဟုတ်ကဲ့မြားလိုက်ခဲ့ပြီးဆိုရင်တော့အိင်းလို့ဘာမှလှုပ်ခွင့်မရပါဘူး။တနည်းကုန်ပြောလို့ရှိပါတယ်။ဘယ်သူမှမနှောက်ထားမဲ့သူမရှိဘူးဆိုရင်တော့လမ်းသွားရင်းနဲ့ပြည်တွန်တောက်တီးတက်ပါဗျ။အိင်းရောက်ပြီဆိုရင်တော့တည့်ရဲပင်အောက်ကငုံတုပ်ထိုင်ပြီး တရရပင်ကိုလူအမတ်နဲ့ဒေါသတွေရောငိုချင်းတွေရောဆုံးအောင်ပြောလို့ရှိပါတယ်။ကြာလာတဲ့အခါမှာတော့ဦးကြောတို့တယောက်လဲစိတ်ညစ်နာဘူးလာပြီးအယက်တောက်ပြီးမှအိမ်ကိုပြန်လာလို့ရှိပါတယ်။အယက်တောက်ပါများလာတဲ့အခါမှာတော့အယက်ကဦးကြောတို့ကိုအနိုင်ယူခြင်းလာပါတယ်။လုပ်ငန်းတာဝန်ချိန်ထိအယက်တောက်လာတဲ့အခါမှာတော့တာဝန်ရှိသူအရာရှိကဒိဋ္တိဘေးစကားပြောလာရပါတယ်။ဒါပေမဲ့အယက်ပြက်ချင်းတန်းတော့လေဆုံးခန်းချွားတဲ့ဥပဇင်းကြီးတစ်ပါးနဲ့ပတ်သက်ပြီးအယက်ပြက်သွားခဲ့ပါတယ်။ဥပဇင်းကြီးက ခဏိတရားလက်ကင်ထားတကားကြီးရဲ့ခဏိတရားကနှိမ့်ပြန်သွားတဲ့လမ်းရဲ့လမ်းမော်လေးတစ်ခုပဲကြွဲ့အရဲတောင်းမဲ့အစာပဋိသိသိတရားထိုင်ကောင်းချိုရှိတာပေါ့ကြွဲ့အခုဘဝကြုံတွေ့ရတဲ့ဒုက္ခဆင်းရဲမှန်သမျှကလည်းအတိတ်ဘဝကအာဟုတအကျိုးဆက်လို့မှတ်ကြွဲ့။နောက်ဘဝဒီလိုဒုက္ခဆင်းရဲမကြုံရအောင်ဒါနအသီလဘာဝနာ၄မျိုးနေလှုပ်ပြီးကြွဲ့ပါရမီဋက်ခံလေးရှိနေတာကြောင့်သူတော်စင်သူတော်ကောင်းပြောတဲ့ဇာတ်ကားကနားတွေကိုချက်ချင်းဝင်သွားပါတယ်။ ဦးကြौတို့လည်းအရက်ကိုဖြတ်ပြီးအချိန်ရရင်ရသလိုဘုံကြီးကျောင်းမှာပဲအချိန်ကုန်ခဲ့ပါလေ။ကြာတဲ့အခါမှာတော့ဒါနစကား၊တီလစကား၊ဘာဝနာစကားတွေကိုပဲအကြများပြီးကမဋ္ဌာန်းလုပ်ကိုစတင်လုပ်ခဲ့ပါလေ။အချိန်ပေါ်ရင်တော့ဘုံကြီးကျောင်းမှာနေအဲ့ဒီလိုပဲနေခဲ့ပါလေ။အဲ့ဒီလိုနဲ့ဘုံကြီးကျောင်းဝေယဝိဆာလှုပ်ပြီးပြီဆိုရင်တော့ဖះရှေကိုပြင်တင်ဆိုင်ကုန်းကိုသွားပြီးကုဝေါ်မှာပြေးထိုင်စိတ်ကမဋ္ဌာန်းရှုပါလေ။ဦးကြौတို့ကတော့လူကောင်ကလေးတိ ရက်ကလည်းပူပြီးအသားကလည်းမဲပါတယ်။ပါဝါမျက်မှန်ကြီးကတော့ကျုံးနေတိုင်းပြီးအမြဲတားလေးရှိသူတယောက်ဖြစ်ပါတယ်။မျက်မှန်မရှိရင်တော့ဘဲခိုးမှသွားလို့မရပါဘူး။ဦးကြောတို့တယောက်ခင်တီတရားလက်ကင်ထားပြီးညစဉ်ညတိုင်းတုတ်တံကံမထမ်းပွားတဲ့တင်အားရတဲ့အခါမှာတော့လူတိုင်းကတာလို့ခေါ်ကြပါတယ်။တုတ်တံကနေတော့ညစဉ်ညတိုင်းအချိန်ခန့်ဆိုပြန်လာလေးရှိပါတယ်။တညမဟုတ်ညစဉ်ညတိုင်းဖြစ်လာတော့ဦးကြောတို့ကို追နေရင်တုတ်တံကိုသွားရှာမပဲ追ရာတတ်ပါတော့တယ်။ တုံတန်ဆိုတာကတော့တော်ယုံလိုပရိမစစ်ရတဲ့နေရာတခုဖြစ်ပါတယ်။အဲဒါကြောင့်ဦးကြောက်တို့ကိုအာခလို့လှလမ်းတွေကတတ်မှတ်ထားကြပါတယ်။နောက်ပြီးတော့တုံတန်ကည10နာရီပြန်လာပြီဆိုရင်တဲရဲတွေလိုက်ပို့ကြတယ်လို့စကားတွေကလည်းကားလာခဲ့ပါတယ်။ခွေးဥတန်ကြားလာပြီဆိုရင်တော့ဦးကြောက်တို့ပြန်လာပြီမှသိကြပါတယ်။အရင်မတော့ပဲတရားလောက်ကလေးလောက်ပြန်တော့လဲမိမကအပြစ်တမျိုးပြောလာပြန်ပါတယ်။အချိန်မတော်မှာတုံတန်ကပြန်လာတတ်တာကြောင့်မကုန်းဆိုးရတွေပါလာတယ်ဆိုပြီးသူနဲ့တူမအိတ်တော့ပါဘူး။ ဒီမှာတော့ဦးကျော်တို့တယောက်တုံတန်ကောင်နေတရက်ချမ်းပြေးပြီးထွက်လာခဲ့ပါလေ။အိမ်ရောက်တော့ဦးကျော်တို့လည်းအရန်ကိုလှန်နေပြီးတော့တက်မလို့ချက်မလို့ပြပြီးတရေတရေဆိုပြီးတော့လေခေါင်းကဒန်းអော်ပါတော့တယ်။နောက်ကနေတရေလိုက်ရတယ်ဆိုပြီးအတန်ကောင်អော်ဟစ်နေတာကြောင့်အင်းနေချင်းတွေကမနှဲကိုထိန်းလိုက်ရပါတယ်။မနိုင်တဲ့အဆုံးမှာတော့သူ့ရဲ့ငယ်စရာဖုန်းကြီးကိုပြင်ပြီးစစ်စစ်မင်းမြန်ကုတာလိုက်ပါတယ်။အဲ့ဒီတော့မှပဲစကြောင်းစုံကိုအခုလိုပဲတီးခဲ့ရပါတယ်။အဲ့ဒီညာကတော့ထုံးစံတိုင်း ထိုင်နေရကိုကြီးပေါ်မှာထိုင်နေပါတယ်ဝိနေယဒုက္ခိတဒုက္ခိတာပရလောကသားတွေနဲ့ပိုင်းအားဆိုင်းရများကိုမြေတားပို့လိုက်ပါတယ်ပြီးတဲ့ခါမှာတော့ဖះရှင်ကိုယဉ်မှန်းပြီးရုပ်နယ်နှစ်ပါးခန္ဓာကိုယ်ကိုအနံ့လူတန်းပြီးတော့အလဟံဂုံတော်တထောင်ကိုပရိဆိတ်လိုက်ပါတယ်အဲ့ဒီလိုပဲမြေတားကံတန်းကိုလဲပေါများလိုက်ပါတယ်ခါတိုင်းနေတွင်မှာဘာမှမထူးခြားခဲ့ပြီမြင်းညမှာတော့ကြောက်စရာကောင်းတဲ့ကြီးတန်ကြီးကိုကြားရပြီးအပုံနဲ့တွေကလည်းပတ်ဝန်းကျင်မှာတထောင်တောင်းထားနာနေပါတယ်အဲ့ဒါနဲ့ အယုံကိုတည်နေအောင်ပြုတ်လိုက်ပြီးနားဆွင်ကြည့်လိုက်တဲ့အခါမှာတော့ညီတန်ကနောက်ဘက်ကနေကက်ပြီးကြားနေရတာကိုတရိပ်ပြုံးမိလာပါရဲ့တုတ်တန်နဲ့ကလည်းခွေးဟူတန်နဲ့ညီတန်တလဲစီဖြစ်လို့နေပါရဲ့အပုံနဲ့နဲ့ညီတန်ကမခံနိုင်တဲ့အဆုံးမှာတော့မျက်လုံးကိုဖွင့်ကြည့်လိုက်တဲ့အခါမှာတော့မဲမဲမြဲမြဲလှလုံရှားရှားပုံကူတယောက်ကိုသူ့ရဲ့ရှိ့မှာရက်ပြီးလက်နှစ်ဖက်ဆန့်ပြီးတော့သူ့ကိုတဆုံးတရားပြုတ်လို့နေတယ်လို့ပဲမမျော်လင့်ဘဲတွေးလိုက်ရတဲ့အခါမှာတော့သူ့မြစ်တာပို့လိုက်ပါရဲ့အများလဲဝေးပြီး ပြားစားတွေကိုလဲယူလိုက်ပါတယ်အဲ့ဒီမဲမဲတရန်ကြီးကသူရှိရာစီကိုတဖြည်းဖြည်းရွှေ့လာနေပါတယ်အဲ့ဒီခါမှာတော့ဦးကြောက်တို့လဲတုံလုံးစာပြုတ်လာပါတယ်နဖူးကချွေးတွေကလဲတဖြည်းဖြည်းနဲ့စီးကျလာပါတယ်သူလဲပတိကိုကန်ပြီးတရွရွလာနေတဲ့မဲမဲကြီးကိုတုံလုံးစွာជីနေတော့မှာပဲအမလေးဗျာအာအာသူရဲ့ကြောခွန်ကိုဘုံခနဲ့ဘုံခနဲ့သုံးချက်အယိုက်ခံလဲရပြီတော့ သူလည်းဂူဘော်ကနေမြေကြီးဘော်ကိုပြုတ်ကြသွားပါလေ။အာအာအမလေးလေး။သူလည်းလဲနေရကနေထပြီးတကြိုးတွေထဖြေးလိုက်ပါလေ။မဲမဲကြီးကလည်းနောက်ကနေလက်ကိုဆန်ပြီးလိုက်လာပါလေ။ဦးကြော့တို့လည်းခလုတ်တိုက်လဲပေမဲ့တုတ်တံဝင်တွေကနေပြေးလာလိုက်တာအင်ကိုရောက်တဲ့အချိန်ပဲဖြစ်ပါတယ်။အခုတော့ဗဇက်ကနေတရေတရေနဲ့အော်ဟစ်ညှို့လိုနေပါလေ။အဲ့ဒီခါမှာဆရာဖုန်းကြီးကအေးဒါတွေကစိတ်မနိုင်လို့ဖြစ်တာကွ။ သမ ारी အားနေလို့ဖြစ်တာဒီလိုပဲကွရဟန်းဘုတ်ကလူဘုတ်ကိုယ်တွေလဲတုတ်တံကမဋ္ဌာန်းထိုင်ရင်ကနေသမာဓိရကားနေမှာဒီလိုအဖြဲ့အမှောက်ပရောဂါတွေကကြုံရတတ်တယ်ကွသမာဓိအားကောင်းနေရင်တော့အဖြဲ့အမှောက်ပရောဂါတွေကဝင်ရောက်နှောက်ယှက်လို့မရပါဘူးကွကဲကဲကဲအိမ်မှာပဲအကျင့်ကြံပွားမရဖို့ဥစဉ်ကအကြံပြုတ်နေကွအဲ့ဒီချိန်ကနေစပြီးဦးเจ้าတို့တယောက်လဲတုတ်တံကိုညှက်ပက်သွားပြီးတရားမထိုင်တော့ပါဘူးရုပ်စွာအဆုံး나ရဲ့ကိစ္စပေါ်လို့ အတုပတော်မလိုက်ခဲ့ပါဘူးတုတ်တန်တင်းတိုင်းကိုအတော်ကိုလန့်သွားခဲ့တာဖြစ်ပါတယ်ဒါပေမဲ့ရရှိထားတဲ့စရနာအားလေးကိုအပြော့ပြတ်မခံနိုင်တာကြောင့်အိမ်မှာပဲကြင်ကြင်ပွားများခဲ့ပါတယ်တညမှာတော့စိုးပြီးအောင်ကြီးနဲ့ဝေလာတို့တုံယောက်ဦးကျော်တို့ညစဉ်တရားထိုင်ပြေးစေတဲ့အုပ်ကူကြီးရဲ့အပေါ်မှာဝတ်သားတုံးနဲ့အရက်ပလင်းထောင်းပြီးတောက်ကြစားကြလောက်ကြပါတယ်ဂူကြီးကအတော်ကြည့်ပြီးတော့အပေါ်မှာတော့ကြွေပြားစီထားတာကြောင့်၃-၄ယောက်ကတော့နားနားနေနေလဲတော့လုပ်ရပါတယ် ကူရဲ့ရှိမှာတော့ကပီးစာကိုလည်းလာရောက်နဲ့မြင်နေရပါတယ်။အဲဒီလူနဲ့အယက်ပလင်းကုံသွားတဲ့အခါမှာတော့ဝေလာကထူးဆန်းတဲ့စကားကိုစပြီးပြောလာပါတယ်။အောင်းကြီး။အေးဘာတော့ကွာ။ငါသိချင်းမှခူကြီးကလှုပ်နေလားတော့ကွာ။ဟွန်းမင်းကလေတောက်တီးတောက်တဲ့အုပ်ကလှုပ်မလားကွာ။မင်းမင်းငုံးနေ í တဲ့ကွာဟေ့။အဲဒီချိန်မှာပဲဂူပေါ်မှာထောင်ထားတဲ့အယက်ပလင်းနဲ့ဖန်ခွက်သုံးခွက်လုံးအလိုလိုစောင်းပြီးတော့လဲကျသွားပါတယ်။ ထာယေ ado, ာဘယ်လိုဖြစ်တာလဲကွာဆိုဗီယာမင်းကတိုက်ချလိုက်ပြန်ပြီလားဟာမင်းကကြံကြီးเสียกว่าမင်းသူနဲ့တိုက်မိတာနေမှာပေါ့ကွာဟေ့ကောင်ငါနေ့ကအဝေးကြီးကွာအဲဒီတော့မှပဲစู้ရတဲ့အပုံနဲ့ကထောင်းဝင်ထလာပြီးသူတို့သုံးယောက်ရဲ့နှခေါဝကိုတုံးဝင်လာတာကြောင့်အားလုံးလည်းအော်အန်သွားကြပါတယ်တောက်ထားသမျှရဲ့ရက်တွေနဲ့ဝက်ခေါင်းတုပ်တွေလည်းအကုန်အန်ထွက်ကုန်ပါတယ်အဲဒီမှာပဲကြောက်တတ်တဲ့ဝေးလာကအဟေ့ကောင်ဆိုဗီယာ ဘာလ <can> <c oughs> ို့ရောက <c oughs> ်တရ <c oughs> ာ <which> းကိ no ုပြောင်းတော့ရင်ကောင်းမယ်ねတူရဲ့กัวเฮียวเฮียวဘာလို့ပြောင်းတော့มาเลยกัวဒီมาเมนุもไม่จောက် लो ดีเต็งใจเนี่ยลาตอกตากัวเฮียวนี่ซูเป้เตตัตติสิยินลาแกสึ่งตาบลายอหมะตาบลายอกะยุไม่ใส่วูกัวเฮียวนี่นาวตะลงโทกัวหลุซูเป้กะอะนี่โหลจิงวายยินอองจีโซเรดตัวโกนาวแทอะเย่ตะปลินพ่นไกลไลบาเรอองจีเล่ ルイ鉄が屋根瓶を当て崩し、換気口を捻り倒まべ。アムリーぴょ。めめ田庭治がルカ桑根見の具礼坊がに、坊ガネポラびろ、レメ治ね、青牛のジョゴンをやいちゃらいと。坊ガネあだんれと、青牛れ、具坊はね、顎をぶよじゃとわげばれ。ははひよひよ。ほ、ば、ば、ば、言いねはいよ。アムリーネイばびゃあ。ルメめ治れ、ソビへジョゴンをでぼんぼん吐いんがね、ばざが煮丹じいぺいらいと。ウェイラれ。 ကူလည်းမရောက်ခင်မှာပဲကူပေါ်ကနေကပြာကရာခုန်ချပြီးတင်းချိုင်းအပြင်ကိုអော်ပြီး ઠવા ပြေးသွားပါတယ်។វីឡရဲ့အတံកောင် ಹಿ ិបီអော်လိုက်တဲ့အတံចောင်းတင်းချိုင်းနဲ့တខော်ឡောက်မှရှိတဲ့အိမ်တွေ노လာပြီးပြေးထွက်လာရပါတယ်។វីឡマンတីတဲ့အခါမှာတော့바ဖြစ်တာလဲလို့ဆိုရင်တကြီး迷ရပါတယ်។វីឡလည်းភិតចောင်းគូនសិនကိုပြោပြလိုက်တော့လူကြီးတွေကဒုက္ခတော့យកកုံមីနဲ့ឌូរတယ်လို့ဆိုရင်လက်ណិតដំណីတွေနဲ့លូសុបီဝင်လိုက်ခဲ့ကြပါတယ်។တင်းချိုင်း ਨੇ ကိုយកတဲ့အခါမှာတော့ဥសိန်တာဗလားဆိုတဲ့អង្គရဲ့ ਨੇቤ မှာ စိုးပေနဲ့အောင်ကြီးတို့နှစ်ယောက်တဒိလိမိမျောနေတာကိုတွေ့တာကြောင့်ဝိုင်းပွေပြီးခေါ်ယူလာကြပါတယ်။သူတို့နှစ်ယောက်လည်းတဒိရလာတဲ့အခါမှာတော့ဟားဟိုင်းမေမေမေးပြတေတေတေရေလိုးရအောင်အာဟာကြောက်ကြောက်ကြောက်ပါကြီးဗျာအတေရေလိုးရအောင်ဟောမြားသူတို့နှစ်ယောက်လည်းရုံးကန်ပြီးပြေးမလို့လုတာကြောင့်အားလုံးကဝိုင်းပြီးခြုံထားရပါတယ်။ခြုံလို့မနိုင်အောင်ဖြစ်နေတဲ့အပြင်ကြိုးတွေကလည်းအောင့်တယ်အောင့်နေလို့အော်ရင်လိုးလင့်ငေါ်ရုံအော်ဟင်းနေတာကြောင့်ဘုံကြီးချောင်းကိုအားချင်းပို့ပေးလိုက်ရပါတယ်။ တိလာသမားလေးနဲ့ပြေဆုံးတဲ့ဆရာတော်ကြီးကပရိတ်ရင်မင်းတွေနဲ့တတ်တော့ပြီးစစ်စစ်မင်းမြန်လိုက်တဲ့အခါမှာတော့သိုးပင်နဲ့အောင်ကြီးတို့နှစ်ယောက်ကိုအပါကောင်ကဂျုတ်ရရဝင်ပိုးပြီးပြောလာပါတယ်။ဒီကောင်နှကောင်ကမကောင်းဘူး။တင်းရမတွေ့လေ။ဘာဖြစ်လို့လဲကွ။ဂျုတ်ကဒီတင်းချိုင်းမှနေတာ။ဒါနဲ့သူတို့ကဗာအမအများကျူးလွန်မိလို့လေကွ။သူတို့ကတရားထိုင်တဲ့အဖိုးကြီးကိုနှောက်ရှက်တယ်။ကျုံတာတို့ခေါ်မရတော့ဘူး။ဒါကြောင့်ဒီနှကောင်ကိုသုံးမလိုက်တာ။ မှတ်ပြီလားวะဟားๆๆหลูย่อมมาดิ่မှတ်ပြီလားวะอป้าก๋องวิ่งพูနေดิ่ซูบิเน่อองจีเลยนเกโอดันเปาะบิ่รอทูซั่นเน่อตันแน่จีเน่อ๋อเห้ยหีหมอจงว้าเน่ราจองเงียนยาจายะตุไรนแลจัตทวีมูญญีเน่ท่กุมมาเรหลอกหลูมလားวะใกล้กว๋ใกล้ใกล้ใกล้กว๋ตรุ่นเนี่ยวแลบะแซกกะแล่อตันแน่จีเน่เปียวแลน่น่ภะกะแล่ตรุโปล้ากูตรุโอยายบิซ้องมาหลุนนี่วะเก๋ๆๆๆตอบาร่อตอบาร่อก๋วย ဖုန်ကြီးကပဲဂျားရဲကမြစ်တာရက်ခံပါလေ။"နောင်ဒီလိုလဲမဖြစ်စေရတော့ပါဘူး။မင်းတို့တာတို့ခေါ်လို့ရအောင်လှုပ်ပေးပါမယ်။ဒီကျင်းတခါမိုက်တာမှားတာကိုတော့ခွင်လို့လိုက်ပါကွယ်။""ကဲကဲကျင်းနဲ့ပါတော့။မင်းတို့လည်းငခုနေရထိုင်ရကိုအခုချက်ချင်းပြင်ကြပါတော့ကွယ်။"ဆရာတော်ကြီးကပယင်းရီမန်းတွေနဲ့ပြန်တောက်လိုက်တဲ့အခါမှာတော့နှစ်ယောက်စလုံးလဲဟင်းကြီးလေးဆိုအတန်ကြီးပြုတ်ပြီးတော့ထွက်သွားကြတာနဲ့တပြိုင်နဲ့စိုးပိနေအောင်ကြီးလဲလဲကျသွားပါတယ်။နောက်ထပ်ဆရာတော်ကြီးကလက်နဲ့တက်ပြီးနှိုးလိုက်တဲ့အခါမှာတော့ နှိရောက်စလုံးအိယာကလည်းနိုးလာသလိုပဲတောင်ကြီးမြောင်းကြီးလိုပြီးခြုံငွှဲချငိုကြပါလာတယ်။ဂိုင်ဂိုင်မင်းတို့ဘာမှမဟုတ်တာတွေလှုပ်ခဲကြတာလေ။အမှန်တန်ရင်ပြောတော့မလိမ်နဲ့မညာနဲ့တင်းချိုင်းကောင်ကပရဝိညာဉ်တွေကပြောပြီးပြီ။မင်းတို့တရားထိုင်တဲ့အဖိုးကြီးကိုနှောက်ရက်တဲ့။သူတို့သားတို့ခေါ်လို့မရတော့ဘူးလို့ပြောတယ်။အဲ့ဒီမှာပဲဝေလာကသူတို့ကျူးလွန်ခဲ့တဲ့ဇာတ်ကြောင်းကိုအခုလိုပဲပြန်ပြီးပြောပြပါလာတယ်။ဟိုတင်းချိုင်းကုန်းထဲမှာတရားထိုင်တဲ့အဖိုးကြီးကိုငါတို့နှောက်ကြရအောင်ကွာ။ အမေကဘလို့နောက်ချင်လို့လဲကွာစိုးပေရတင်ញាញ់ကိုနေရကွာဟိုညဘက်တရားထိုင်နေဟိုအဖိုးကြီးဟွာကွာမင်းသိတယ်မလားအော်အေးဟွာကွာဥခော်လီဆိုလားဥကြောက်တူဆိုလားအေးအေးဟုတ်တော့တယ်အဲ့ဒီအဖိုးကြီးတရားထိုင်နေတော့ကျောကုန်းကိုငါပြိုးလက်နဲ့ရိုက်ပြီးတရေချောက်မယ်ကွာရော့မကောင်းလားအာမလှုပ်ပါနဲ့ကွာဒုဗ္ဗတာတို့ကောင်းရာကောင်းချောင်ဗတိစိတ်ကံမထန်ထိုင်နေတာပါကွာတော်ကြာလမ်းဖြံပြီးယူသွားရင်အကုန်လုံးဒုက္ခရောက်ကုန်လိမ့်မယ်။ဘာဆိုင်လို့လဲကွာ ตุ๊ตแกเตรียมยายแล่มะลากว่าบาเป้เพ็ญๆเล่มเลยกว่าไอ้กว่าเล่มเอ๊ะกว่าอโพจีบลูจีเนี่ยใช่มะเนี่ยติอย่างเล่มเลยกว่าอย่างเนี่ยไอ้หลูเปล่ไปတော့ญา우อุไว้มาပဲခွေးတီកောင်ពုတ်ကိုឆាពីតានយ៉ាងมาផ្ွက်ថាចាប់បានអោនជីក៏រត់ទិយយកមဲកូផោពីលែវិញมาសွត់လိုက်បាទមេណាក៏លេអ៊ុំមែរីទប់ពីម្ជលណឹងនឹងក៏ធងគិនថាလိုက်បាទអភូជីលែញ៉ាប៉បរិសេតតាថៃနေកាលមកတော့ខွေးတီកောင်ពုတ်កូយុពីអភូជីយកអង្គបីណាมาឆាថាလိုက်បាទ အဲဒီမှ <isation> <TP> and, huh <région> ာအဖိ ال ု <mond> းကြီးကအပုံနဲ့ရပြီးတော့ခနာမငင်ဖြစ်နေတော့မှပဲအောင်ကြီးကထိရွက်အမကြီးကိုလဲပင်းဆိုပြီးပါဇက်ကလည်းတရေကြီးတို့ညီးပြီးတော့အဖိုးကြီးရဲ့ရှေ့ကနေလက်နှစ်ဖက်ကိုဆက်ပြီးခြောက်တဲ့အခါမှာတော့အဖိုးကြီးလည်းအံအားသင့်ပြီးမော့ကြည့်လိုက်တဲ့အခါမှာတော့သိုးပေကနောက်ကနေအဖိုးကြီးရဲ့ကြောကွန်ကိုငပြိုးလက်နဲ့တုံးချေရိုက်ချလိုက်တဲ့အခါမှာတော့အဲဒီမှာပဲအဖိုးကြီးလည်းတရေတရေလိုအသံကုန်အော်ပြီးပြေးထွက်သွားပါတယ်သူတို့နှစ်ယောက်လည်းနောက်ကနေအော်ပြီးပြေးလိုက်ပါတယ် သူတို့ကတော့အဖိုးကြီးလက်မီပြေးရဖို့ကြိပြီးပျော်လို့နေပါလေဖြစ်စီကတော့အဲ့ဒါပါပဲဖေဟာဟိုဒီညမှာတော့အဲ့ဒီအဖိုးကြီးတရားထိုင်တဲ့ကူဝေါ်မှာဝတ်သားတုံးနဲ့အရက်တောင်းနေတော့ဂူကြီးကလှုပ်လာပြီးတော့လူတွေပုံးနဲ့နှမ်းလာပါလေဖေဟာမကြပါဘူးရှင်ဖေဟာမေမေကြီးကဂူဘေးကနေပေါ်လာပြီးသူတို့နှစ်ယောက်ရဲ့ကြောကုန်းကိုရိုက်တော့တာပဲဖေဟာတပဲ့တော်လည်းကြောက်လုံးလို့ပြေးပြီးအခုလိုပဲអော်လိုက်တာပါဖေဟာကြားရတဲ့သူတွေလည်းသူတို့ရဲ့လှုပ်ပုံကိုသိပြီးတော့ ကြည်လဲကြည့်ချင်းအန့်လဲအန့်哦ကြောက်လဲကြောက်ပြီးတော့ကြတိငွင်းကြီးတွေတပြန်းပြန်းထသွားပါလေလူရုပ်မာတွေလိုလဲကင်မွန်တက်လိုက်ကြပါလေလူပိုင်တူ괴တတိဆန်ကောင်းလေးသူတော်ကောင်းလို့လှုပ်လှုပ်နေတဲ့သူကိုသွားပြီးနောက်ပြောင်စော်ကားတာကို괴မင်းတို့သူတော်ကောင်းတရားကြင့်ကြံနေတဲ့သူကိုကြောက်အောင်လှန့်အောင်နောက်ပြောင်ကြတာမင်းတို့အလေလေကြရော်တကယ်ဖြစ်ရမဟုတ်လား괴နောက်တယ်ပြောင်နေဆိုတာကတဖက်စုံရောက်ရင်စော်ကားရကြတယ်တရားနှလုံးရှိတဲ့သူကတော့ တိခင်ပြီးတော့ခွင်လို့တယ်။ဒါပေမဲ့ဆိုင်းရာပိုင်ရာတွေနဲ့သူ့ရဲ့တရားနှလုံးတစ္စာတရားနဲ့သူဒီလာကိုယုံကြည်ကိုးစားတဲ့အလေးထားတဲ့အခုလိုမြင်ရမှမြင်ရ။မြင်အပ်မမြင်အပ်ပုံကူတွေကတော့လက်ပိုက်ပြီးကြည်နေမှာမဟုတ်ဘူးကွဲ့။အခုကြီးစန်းတရားထိုင်တဲ့ပုံကောအမြ့ဝေတော့ပရဝိညာဉ်သားတွေဖြစ်ပြီးတာတို့ခေါ်ဝင်ရတဲ့သူတွေကတာတို့ခေါ်ကြတယ်။အခုမင်းတို့ကြောင့်တို့တို့တာတို့ခေါ်ဝင်မရဖြစ်ပြီးမင်းတို့ကိုဆိတ်ဆိုးလို့တုတ်မြန်လာ ကန်ကောင်းပြီလို့ပေါ့ကွမဟုတ်ရင်တော့မင်းတို့တည်သွားနိုင်နေလေကွနောက်နောက်ကိုသူတို့ကောင်းလို့လှုပ်နေတဲ့သူတွေကိုကြင်ကြံနေတဲ့သူတွေကိုတရားပြက်တီလာပြက်အောင်မနှောက်ပြောင်းနဲ့ကွစော်လဲမစော်ခါနဲ့နှောက်လဲမနှောက်ရှက်နဲ့ဒါပညာပေးခင်ရတာလို့မှတ်ပြစ်ဆုံးမှန်လည်းအချိုးဝေတယ်လို့မှတ်ကြားရလားဒီတမဖေဟာတို့တပည့်တော်တို့နောက်ကမလွတ်တော့ပါဘူးဖေဟာအေးအေးအေးဒါတို့ဒါတို့ဒါတို့အယက်ဒီစားလဲရှောင်းညာရှားကြကွ တင်းပါဗျာဖြစ်နေရင်တော့နောင်တတရဝေကျွေးအတုံးလှပြန်မပါရအောင်တရားထိုင်တဲ့အဖိုးကိုခွင့်လွတ်ပါလို့တွားပြီးတောင်းပန်လိုက်နားလေလားသူတို့တို့ရောက်လေခေါင်းကြီးဝန်ခံလိုက်ပြီးတဲ့နောက်ဦးကျော်တို့ရဲ့အိမ်ကိုဆုံးဆန်းမြေမြံပြီးစားစရာတွေနဲ့တွားရောက်တောင်းပန်ကြပါလေအဲ့ဒီတော့မှရက်သေးကလူတွေရောဦးကျော်တို့ရဲ့မိသားစုတွေပါအပြစ်မှန်ကိုသိပြီးသဘောပေါက်သွားကြပါလေနောက်နေညာကဆက်ပြီးတော့ဦးကျော်တို့လည်းတင်းချိုင်းတုတ်တံမှာပဲတရားထိုင်ပြီးပြေစင်မြေတွားခဲ့ပါလေ ဒီနေ့ထိတော့အဲ့ဒီတူတန်ကနေနေညာညာဖြတ်သွားသေးတိုင်တရေ6ချောင်းတစီ6ချင်းကတိတ်မရှိပါဘူး။ဦးကြောက်တို့ကလည်းဘယ်တရေတစီကမှတရေမချောက်ခဲ့ပါဘူး။ဦးကြောက်တို့ကတော့ကွဲလွန်သွားတဲ့နောက်ဆုံးနေ့တွေမတိုင်ခင်တည်းတူတန်ကံပဏ္ဍာအလို့ကိုနှိမ့်ချကြည့်လို့စွာကြင်ညာန်သွားခဲ့ပါလာ။သို့ပေအောင်ကြီးနဲ့ဝေလားတို့လည်းတရေလုံးနောက်ပြန်ချင်းနောက်ဆုံးရတာကိုခန်းစားနာလေသိရှိသွားကြပြီးတော့အဲ့ဒီတင်ညာင်းတွေကတော့နေနေညာညာဖြတ်သွားဖြတ်လာမလို့ရဲပဲ။ ရရင်လည်းတော့ပြီမတော့ရဲတော့ပါဘူးဟုတ်ကဲ့ပါဗျာအခုတင်ဆက်ပေးခဲ့တာကတော့မောင်ညုံမိုင်းတန်နဲ့ရေးတာထားတဲ့ပြည်သူ့ဗန်ချိုဘေးဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဗျာနောက်နေ့တွေမှာလည်းကျွန်တော်တို့နိုင်မဲ Story Channel ကနေပြီးတော့ဒီလိုမျိုးစိတ်လှရှာကြကောင်းတဲ့ဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးဦးမှာဖြစ်လို့ကျွန်တော်တို့ရဲ့ Channel လေးမှာဆက်လက်စောင့်မျှော်သားစင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်희ချမ်းသာခြင်းကိုယ်희ချမ်းမြတ်ခြင်းနဲ့ပြည့်စုံပြီးတော့စီပွားလက်လာပါများဒီအလားတိုးတက်